ပြင်းမင်္ဂလာပါပေါ်မြတ်မာဖေ့စ်ဘွတ်ပေးနဲ့ယူတျူးချန်နယ်တို့ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ချမ်မီယံလိအစုပလာကြီးဆိုတာကကလပ်အသင်းစစ်မှာအမြင့်ဆုံးစုပလာကြီးဖြစ်တယ်လို့အသင်းအားလုံးကလိုချင်တက်မှတ်ကြတဲ့ဖလားဆိုရင်လည်းမမပါဘူးချမ်မီယံစုပလာကိုအင်မတန်လိုချင်နေကြတဲ့ကလပ်အသင်းတွေထဲမှာဆိုရင်ပြင်သစ်ကလပ်ပီအက်ဂျီအသင်းကထိတ်ဆုံးကနေပါဝင်နေပါတယ်ဒါကြော
ဖြစ်တဲ့မက်ဆီကိုခေါ်လက်နေနာကြောင့်အသင်းရဲ့ကစားသမားအင်အားကပုံမောတောင်းတင်းလာခဲ့သလိုချန်ပီယံလိမှာပိုဆွဲဖို့ရည်ပန်းစားလာခဲ့ပါတယ်။ ဒါပေမဲ့ချန်ပီယံလိပြိုင်ပွဲဆိုတာကထုံးစံအတိုင်းနှစ်ကြီးသလိုအလွယ်တကူအောင်မြင်နိုင်မှုရလဲဘလို့မှမဖြစ်နိုင်ပါဘူး။ဒါကြောင့်လဲမက်ဆီကိုခေါ်လက်နိုင်မယ်လို့ပီအက်ဂျီအသင်းချန်ပီယံဆုဖလားမရရှိနိုင်သေးတဲ့အချက်လက်တချို့ပေါ်ပေါက်လာခဲ့ပါတယ်။နံပါတ်1စတာပလေယာများပြားလွန်ခြင်းပီအက်ဂျီအသင်းကိုရောက်ရှိလာခဲ့တဲ့ကစားသမားတွေကကမ္ဘာအကောင်ဆုံးစည်းရုံးဝင်ကစားသမားတွေကြီးပဲဖြစ
ကျွန်တော်တို့ရဲ့ကစားသမားတွေဖြစ်ပါတယ်ဒါပေမဲ့အဆိုပါကစားသမားတွေထက်ထက်လိုက်ခြင်းဟာအသင်းကိုစတပ်လျာရီမြပြလုံးတဲ့အသင်းတနည်းအားဖြင့်ထိုက်တန်ကစားသမားဖောင်းပွားနေတဲ့အသင်းဖြစ်ရောက်ရှိလာစေပါတယ်။ ဒီမှာမှတ်တမ်းတွေမှာလည်းချန်ပီယံလိမအောင်မြင်မှုရရှိဖို့အတွက်ရီယယ်မက်ဒရစ်အသင်းဟာထိုက်တန်ကစားသမားများစွာကိုစူးစီးပြီးကျယ်ကျယ်စုအသင်းဖြစ်ပုံဖော်ခဲ့ပေမဲ့အောင်မြင်မှုမရခဲ့တာကိုတွေ့ရပါတယ်။နံပါတ်1အသင်းလိုက်စူးစီးမှုတည်ဆောက်ရန်ခက်ခဲခြင်းအချက်ကပြောခဲ့သလိုပါပဲပီအက်ဂျီအသင်းဟာစတပ်ပလေးယာများပြားလွန်နေတာကအသင်းလိုက်ဟန်ချက်တစ်ခုကိုတည်ဆောက်ရမှာအခက်အခဲတွေတွေ
အမ်ဘာဘေးစ်ရဲ့၃၀၀ကျွဲတိုက်စစ်ရှင်နေပေမဲ့အဆိုပါတိုက်စစ်အတွဲဘက်ကပဲအသင်းလိုက်ဟန်ချက်ကိုပြပြစေနိုင်တယ်လို့ယူဆမိရကြောင်းပီအက်ဂျီတို့ဟာတိုးတက်တော့ဒီနေ့ချန်ပီယံဖလားစကူးတိုင်မဲ့ဖေဗရစ်အသင်းဖြစ်ရှိမနေဘူးလို့ဆိုခဲ့ပါတယ်။နံပါတ်၃စူပလာရနီးပြမပိုင်ဆိုင်ခြင်း လက်ရှိပီအက်ဂျီအသင်းနီးပြားဖြင့်ဆောင်ရွက်နေတဲ့ပိုချက်တီနိုဟာစောစောတန်အသင်းနဲ့တူပရီးမီယာလိမှာထင်ပေါ်လာခဲ့ပြီးစပါတင်ကိုဥရောပဝင်ငွေရအသင်းတစ်သင်းဖြစ်ပုံဖော်ပေးနိုင်ခဲ့သူဖြစ်ပါတယ်။ဒါပေမဲ့ပိုချက်တီနိုဟာစူပလာရီရရှိမှုနဲ့နီးပြားတူတော့မဟုတ်ပါဘူး။ဒါပြင်ပိုချက်တီနိုဟာပယ်ဆိုင်မှုပြင်းထန်တဲ့ထိတ်တန့်အဆင့်ပြိုင်ပွဲကြီးတွေရဲ့ဖီအားတွေကိုဖျက်ဆီ
Leshi ma so yin PSG atin ga atin lai hanja de khu ko ti sa pho khat khe ni bi Messi ko dai ga le a kaung song che so ni thop pyan nai mu yong kan ni ya ba de. PSG ro twa pye rwe aw myin mu ga ma khat khe ba me Champions League a phwin pwe ma Brugge atin ko anai mi ya ga ba u. Di bo ma Brugge di ga ro ni pya Pochettino ye a yee twe ko tan de ya shi ni bi Leshi ma be tin ga ma taw won yu tha ja ma shi ye ni pya si dan ko khaw yu be bo taw so mu re shi ni ga ba de. Real Madrid Nibia Hong Zidane ga ro Champions League phla ko 3 nay sa dai ya yu pe nai ne Nibia phit da chaung Brazil de twet myon lin chin sia le phit ni daw ba. Hoke ba aku tin set pe ga daw ga ro name chin nangan daw media re ma tin set tha de Mexico call tha nai me PSG lo Champions League ma ya nai de a chat de be phit par de. Brazil a ni ne yo PSG a tin ha Champions League phla ya nai me lo tin ja ba da la. Tin myin chin ko comment ne ma hi ta pe ga lo ya ba de. Now ni ma le aku lo myo be set wen sa sia kaun ne a ga sa ne patat de tin ni mo tin set pe ma phit de twet Brazil a long ga saung myo shu sa a pe nai ma de.